ကချင်အထူးဒေသတက်ထဲကချီဖွေမြို့ကိုကချင်လွတ်လပ်ရေးတပ်မတော်ကရိုင်နဲ့ပူးပေါင်းတပ်တွေကတင်ပိုက်လိုက်ပေမဲ့ဒေသခံအများစုကတော့လေရင်လာမကိုစိုးရိမ်ပြီးမြို့နယ်ဝေးရမှာဆစ်ဆောင်နေရလို့ပြောပါရတယ်။ဒေသခံတွေကတော့အခုချိန်မှာသုံးဖို့နှစ်ပုံလောက်မြို့နယ်နည်းနည်းဝေးတဲ့နေရာတွေမှာတိတ်ဆောင်နေကြပြီးတချို့ကတော့တမိုင်နှစ်မိုင်လောက်မှနေထိုင်ကြတာတချို့တွေကတော့မြို့နယ်ဝေးတဲ့ကျေးရွာတ
တွေရှိတဲ့ချီဖွေတမြို့နယ်လုံးမှာလူဦးရေ2000ကျော်နဲ့မြို့ပေါ်မှာတော့3000ဝန်းကျင်နေထိုင်ကြပါဗျာ။တိုက်ပွဲကာလာတဲ့စစ်ကောင်စီတပ်ကလေကြောင်းကနေပုံကျဲတက်ခတ်မှုတွေကြောင့်15နှစ်အရွယ်မိန်းကလေးတယောက်သေဆုံးကြောင်းကိုသိရပေမဲ့နောက်ထပ်ထိခိုက်သူရှိမရှိကိုတော့ DVB နဲ့အတည်မပြုနိုင်သေးပါဘူး။တိုက်ပွဲတွေနဲ့လမ်းမဆက်သွယ်ရေးအခက်အခဲတွေကြောင့်ချီဖွေမြို့မှာကုန်ပစ္စည်းတွေလည်းပြက်လက်နေပြီးရေရှည်စစ်ဆောင်ရရင်အခက်အခဲတွေဖြစ်လာနိုင်တယ်လို့ချီဖွေမြို့ခံအမျိုးသမီးတယောက်ကပြောပါဗျာ။လန်းလေခဏခဏပိတ်တော့အစ်မဖြစ်ခင်ကတည်းကကုံစည်းနှုံးနေရတော်တော်တက်နေပြီးပစ္စည်းတွေလည်းမရောက်ဘူးလို့ပြောပါရယ် KIA KBDF ပူပေါင်းတက်တွေကစက်တင်ဘာလ29ရက်နေ့မှာမြို့မရဲစခန်း၄မိုင်ဂိတ်ပြည်သူစစ်ကိန်းနဲ့ကာကင်းစခန်းအပါဝင်မြို့ဆောင်စစ်တပ်ကုန်းတွေကိုတိုက်ခိုက်ပြီးစက်တင်ဘာလ30ရက်နေ့မှာတော့အပိသက်သိမ်းပိုက်နိုင်ခဲ့လို့သိရပါရယ်တိုက်ပွဲအတွင်းမှာဖမ်းဆီးရမိတဲ့စစ်တုံးမှန်တချို့လည်းရှိခဲ့ပြီး KIA နဲ့ပူပေါင်းတက်တွေကသောလမျိုးကဗျူဟာကုန်းကိုထိုးစစ်ဆင်နေသလိုဝိုင်းမော်မျိုးတွေကစခန်းတချို့ကိုလည်းတိမ့်ပိုက်ထားကြောင်းစစ်ရေးသတင်းရင်းမြစ်တွေကပြောပါရရှင်။